ခုစကားပြောမဲ့ပုဂ္ဂိုလ်ကတော့ဒေါ်ကျူကျူသန်းမှာဒေါ်ကျူကျူသန်းကဟိုဘယ်လိုပြောရမလဲဆိုလို့ရှိရင်တော့ NLD ထဲမှာဝင်ပါလာတာတော့1988ခုနှစ်ထဲကပေါ့နော်ဟိုကျူကျူနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်အဲ့ဒါကျူကျူရဲ့ကျောင်းဆရာမလေးပဲရှိသေးတယ်ကောင်းမမီတာတော့ကျူကျူကအဲ့ဒီမှာမော်တော်ဆိုင်ကယ်လေးတစ်စင်းနဲ့နောက်တင်းတင်းဆိုးနဲ့ကျင်းဆိုးဟိုတော့ဒီတော့ပေါ့နော်နှစ်ယောက် NLD စီယုံရေးလုပ်တာကချင်းဘက်မှာရှမ်းဘက်မှာတကယ်တော့ဒီတိုင်းပြေလို့မှာပဲအထူးဖြင့်တည်တည်ဆဲဆဲသတိရတာတကုံးပေါ့နော်ဒါပေမဲ့တကုံးကြောင့်မပြောခင်မှာတော့အဲဒေါ်ကျူကျူသားကအခုဆိုလို့ရှိလို့ရှိရင်ကျမတို့ရဲ့ဘ ഹു အောင်နိုင်ရေးအဖွဲ့ဝင်တယောက်ဖြစ်ပါတယ်အဲအထူးဖြင့်ကချင်းပြည်နယ်မှာပေါ့နော်တာဝန်ယူပြီးတော့လှုပ်ဆောင်ပေးနေတာပါအဲ့တော့ကျူကျူကိုတည်တည်ဆဲဆဲမှတ်မိရတော့အဲ့တကုံးကိစ္စတကုံးမှာကျူကျူမှတ်မိလားအဲ့တကုံးမှာဟိုအန်တီရောဖြတ်တော့ရောမဖြတ်တော့မဖြတ်အောင်ဆိုပြီးတော့မတော့ကားနဲ့မတော့အောင်ဆိုပြီးတော့အလုံးဆင်းပြီးတော့နားရှာရတယ်ဒီဟာအဲ့ဒီအတိတ်ပဲတော့တိတ်တော့နားမလဲဘူးဖြတ်သွားတာပဲကားနဲ့ဖြတ်သွားရင်ပိုတောင်များသလားလို့အဲ့ဒါလေးကျူးမမေးလားဘာကိစ္စကားနဲ့ဖြတ်မတော့ရတာလဲအဲ့ဒီတော့ကတက်ကုန်းကအရန်ကုန်းမှာကျန်းနေနေရာဖြစ်ပြီးတော့မှလေတကယ်တော့ပါဝါပြတာပါလားပြငါတို့ရှိဖြန်လမ်းစင်လျှောက်ဆိုတာမျိုးပါဝါပြတော့အဲ့ဒီအချိန်မှာပဲကျမတို့ကြည်သူကြီးအများကြီးနဲ့တွေ့ခွင့်ရပါတယ်ရှင်။ဒါပေမဲ့အဲ့ဒီအချိန်ကတွေ့ခွင့်မရဘူးလေ။ကျူကျူတို့နောက်တစ်ခါပြန်ပြီးလုပ်ရတယ်လေ။နောက်တစ်ခါပြန်ပြီးတော့မကြေပွဲဆိုပြီးတော့တက်ကုန်းကိုသွားပြီးတော့စီယုံလိုက်တာ။နောက်တစ်ခါသွားတဲ့အခါကျတော့ပြည်သူတွေကအလုံးထွက်လာတာပေါ့နော်။ဟုတ်ကဲ့ရှင်။အမားတို့မလာခင်မှာကျမတို့ကသွားပြီးတော့မှအာဘုရားဆိုင်ရဲ့တမီတော်ဆန်းစုကြည်လာပါမယ်ဆိုပြီးတော့မှတမျိုးလုံးကိုရှောက်ပတ်ပြီးတော့မှကိုမနိုးဆော်ထားအောင်မှဟဲ့လို့လုပ်ခြင်း။အဲနောက်တစ်ခုကဘာမှမမိတာတော့ကျူကျူတို့နဲ့ကချင်ကိုသွားတာပေါ့ပထမဦးဆုံးကချင်စီဝင်ခီသွားတော့မြေကြီးနားမှာစတာပေါ့နော်မြေကြီးနားမှာစတော့ဘာမှမမိလဲဆိုတော့အဲ့ဒီတော့ဘဝကနေပြတော့ဟိုစားလုပ်တယ်မလားအချိန်တတ်မှတ်တယ်မလားမနေ့ဆိုလို့ရှိရင်အဲ့ဒီတော့ညမထွက်အမိနေရှိတယ်လေညမထွက်ရအမိနေရှိတယ်ဆိုတော့၄နိုင်မှထွက်လို့ရတယ်၄နိုင်ရနေ၁၇နိုင်တွင်တော့မသိ၁၇နိုင်ရ၄နိုင်အထိညမထွက်ရအဲ့တော့အချိန်မပုတ်အောင်လို့ဆိုပြီးတော့အစောကြီးထွက်ပြီးတော့အလုပ်လုပ်တာပေါ့နော်၄နိုင်မှစပြီးတော့လုပ်တယ်လုပ်ပြီးတော့၁၇နိုင်မှအလုပ်သိမ်းနေဆိုတော့အေးမြင်းချင်းနားမှာတော့၄နိုင်မှာကားတွေအစင်းနေမရှိလို့ကျူးကျူးငိုတာမှတ်မိသေးတယ်မှတ်မိရဲ့ရှင်မှတ်မိရဲ့ရှင်ကားတွေအစင်းနေမရှိသူတို့ကဒီအချိန်သွားရင်ဘယ်သူနဲ့မှလည်းမတွေ့ဘူးပေါ့နော်ကျူးကျူးကလည်းဟာကျမတို့ကအချိန်လူနေရတယ်ပြီးတော့မှအမကအင်မတန်ပဲအချိန်ပြီးကြတဲ့လူဖြစ်တယ်ဗောဒီအချိန်ကိုချိန်ထားဖြစ်အောင်လုပ်ရမယ်ဆိုသူတို့ကလည်းဒီအချိန်သွားရင်ဘယ်သူမှမရှိဘူးဆိုမလုပ်ပေးဆိုကျူးကျူးကငိုးကုန်ကုန်ယူရတာမှားရဲ့လေနိုင်ထွက်လာတော့ကားရင်းမကြည့်တော့ကျူးကျူးငိုတော့မှတ်မိသေးတယ်ဒါပေမဲ့နောက်ပိုင်းကျတော့တော်တော်သူတို့အချိန်ကိုလေးစားလာတတ်ပါတယ်ဟုတ်ကဲ့ရှင်လေးစားလာတတ်လေနိုင်ထွက်မှာပဲကိုလူရင်တဲ့နေရာကို9နိုင်6နိုင်တော့ရောက်တယ်လေအဲ့တော့မှပဲစောစောစီစီအလုစားရတော့ဟိုအလုကလည်း7နိုင်မတိုင်မီသိမ့်ရတော့ညမှာဆိုတော့ဟုတ်ကဲ့အဲ့ဒါတော့မှတ်မိတာပါဒါပေမဲ့ကျူးကျူးဘက်ကရောဒီဒီခီးကြီးတွေသွားတာမှဒီဟာတွေကိုကချင်ရောတကုံးရောပေါ့လို့ချမ်းနေရပြီလားအာဟိုစာပေါ်နော်အမနဲ့စတွေ့ပြီးတော့မှခီးစဉ်တွေသွားခဲ့တဲ့အခါမှာမန္တလေးတိုင်းကိုသွားခဲ့တာအာခရီးပြည်နယ်ကိုသွားခဲ့တာရှမ်းပြည်နယ်ကိုဟိုစာပြည်အောင်စုလေးအခေယမဖြစ်နေ89ခုနှစ်မှာသွားခဲ့တာပြီးတော့ကချင်ပြည်နယ်ကိုသွားခဲ့တာပေါ့နော်ဒါတွေသွားခဲ့တာရှိပါတယ်အဲ့ဒီလိုသွားခဲ့တဲ့အထဲမှာတော့ကချင်ပြည်နယ်ကတော့အမပင်ဟာအဖြစ်ဆုံးပါပဲရှင်ဘာလို့လဲဆိုတော့89ခုနှစ်ရဲ့မတ်လ28ရက်နေ့တော်လိုင်းရင်းနေ့မှာလာဖို့အတွက်ကိုအားလုံးစီစဉ်ထားပါတယ်တူတူနဲ့ပြန်ကြားရေးအဖွဲ့ဝင်တွေရဲ့ပြီးတော့၃ယောက်ချဲအမရဲ့လုံခြုံရေးအဖွဲ့တွေကအရင်ပြည်ကြီးနာကိုရောက်နေနေပါတယ်အမကတော့ဘေးရင်စီးပြီးလာရမှာပါလေရင်လက်မှတ်တွေကိုလည်းဝယ်ထားပါတယ်အစင်းနဲ့လုပ်ပါတယ်တူတူတို့နဲ့အဲ့ဒီကချင်တိုင်းရင်းသားယဉ်ကျေးမှုအဖွဲ့တွေအားလုံးကမြစ်တီနာလေရင်ဝင်းမှာစောင့်နေတဲ့အခါမှာအမစီရမဲ့လေရင်ကိုအဲ့ဒီအချိန်တုန်းကစစ်အစိုးရကပေးမထွက်ပါဘူး flight cancel လုပ်လိုက်ပါတယ်ရှင်အဲ့အဲ့လိုအဖြစ်အပျက်လည်းကြုံခဲ့ပါတယ် flight cancel လုပ်လိုက်တဲ့အကြောင်းကျမတို့ကအဲ့ဒီညနေမှာထွက်တဲ့အဲယထာကြီးနဲ့တခါလဲအုပ်စုလိုက်အကုန်လုံးဒုံဆိုင်ပြီးတော့မှပြန်ဆင်းလာရတယ်ရှင်ပြန်ဆင်းလာတဲ့အခါမှာကျမကမိုးညင်းမှဆင်းခဲ့ပါတယ်ဆင်းပြီးတော့မှဒီခရီးစဉ်ကိုကျမတို့မဖြစ်ဖြစ်အောင်လုပ်မယ်ဗမာပြည်မှာလေးမြန်ရှိတယ်ဆိုတာကိုကျမတို့ NLD အနေနဲ့မေ့လိုက်မယ်ကျမတို့ရရယထာနဲ့ကားနဲ့ဒီခရီးစဉ်ကိုဖြစ်အောင်ဆောင်ရွက်မယ်ဆိုပြီးတော့မှပြောပြီးတော့မှတန်းကုန်ပြန်လာပြီးတော့မှခီးစဉ်ကိုအစနဲ့ပြန်ဆွဲရပါလေရှင်။ဟုတ်တယ်အဲ့ဒီမန္တလေးကမန္တလေးဘူရာမှာသွားပြီးတော့မြစ်ကြီးနားသွားဖို့တဲ့ဟိုလက်မှတ်ရဖို့တဲ့တန်းစီရတာလည်းမှတ်မိသေးတယ်။
ကိုယ်တိုင်သွားပြီးတော့ယူရမယ်ဆိုတော့ကိုယ်တိုင်သွားယူတာပေါ့ဆိုပြီးတော့အလုံးဘာလို့တန်းစီပြီးတော့လက်မဝဲရတယ်လေဟုတ်ကဲ့ရှင်အဲ့ဒီတော့ကအမားတို့မလာမြင်မှာကျမကမန္တလေးရုံပိုင်ကြီးဦးဆန်းမြင့်နဲ့သွားပြီးတော့မှတွေ့ခဲ့တယ်မှာတွေ့ခဲ့ပြီးတဲ့အခါမှာကျမကတော့အရင်တက်သွားမယ်အမားတို့အုပ်စုကတော့လူပေါင်းဘယ်လောက်ရှိတယ်ယထာလက်မှတ်ကိုဟိုရမှဖြစ်မယ်ဒါပေမဲ့တို့ကလည်းအစီဟိုတို့ရဲ့စီတန်းအရာကလူကိုယ်တိုင်တန်းစီမှရမယ်ဒါပေမဲ့အဲဒီပုံကိုယ်တွေကလည်းအမအိုထောက်ခံပြီးချစ်ခင်တဲ့သူတွေဖြစ်တဲ့အတွက်ကြောင့်မို့လို့လက်မှတ်ကိုအစင်းနဲ့ခြံထားမယ်30ဆို30ခြံထားမယ်ဒါပေမဲ့ပေးလိုက်လို့မရတဲ့အတွက်ကြောင့်မို့လို့လူတော့တန်းစီပါဆိုပြီးတော့မှညှိနှိုင်းရတယ်အမအတဆီရလည်းပြောစရာကြီးပါအဲ့ဒီဟိုမူလာတွေကပြည်သူတွေနဲ့လည်းတွေ့ခွင့်ရှာတာပေါ့နော်အဲ့ဒီမြေထားနဲ့သွားတော့လေဒီဘူဒာတွေဘူဒာတွေမှာပြည်သူတွေကလာပြီးတော့ကြိုဆိုပြီးတော့အားပေးတာတွေကတော့တော်တော်အားရပါတယ်အဲ့ဒီမြေချင်းနာကိုတက်သွားတော့အဲ့ဒီခီးမှာတော့တလန်းလုံးပဲပြောစရာကြီးပါပဲအဲ့တော့ဇာယထာနဲ့မြေချင်းနာအဖြစ်အမတို့အဖွဲအားလုံးယထာနဲ့မြေချင်းနာအဖြစ်လာခဲ့ကြတာပါမြေချင်းနာရောက်ပြီးတော့မှမြေချင်းနာနဲ့ဝိုင်းမော်ခတ်ချိုအဲ့ဒီတဝိုက်ကိုစီယုံကြီးဆင်းပြီးတဲ့အခါကျတော့ဟောကျမတို့ကစံနေမျိုးတွေကိုကြားတဲ့အခါကျတော့ယထာနဲ့တန်းကားနဲ့တန်းအချိန်ပြည်နေတဲ့မှာဆက်လီကြီးနဲ့တနည်းအမျိုးမျိုးဖုံဖုံသွားခဲ့တာအမတ်တရပါပဲရှင်ကချင်းခကြီးကလည်းနည်းနည်းလက်ရှိတယ်နော်အဲ့ဒီကဟုတ်ကဲ့ရှင်အဲ့ဒီတော့အချင်းကြီးကဒုတိယအခေါက်လေးစီစဉ်ရတာဆိုတော့အသေးချာပုံမှန်စီစဉ်ထားတာအဲ့ဒီဒီစီစဉ်မှာပဲအမနဲ့ဒီကချင်တိုင်းရင်းသားကခေါင်းဆောင်တွေဖြစ်တဲ့အဲဘုံကြီးဦးကျတူတို့ဦးခွန်စာတို့နဲ့တွေ့ဆုံပြီးတော့မှအင်မတန်ကိုမပဲသူတို့ကလည်းတတိရှိပြီးတော့ကျမတို့ကိုလည်းအဲကျမတို့ဆိုတော့အမတို့ကိုလည်းဒီဘုံမှာထောက်ခံပြီးလက်လိုက်လေလဲအားပေးခဲ့တာနဲ့ကြုံဆုံခဲ့ရပါတယ်အမအဲ့ဒီတော့ကျမအဲ့ဒီဒီစီစဉ်ကိုစူးစမ်းဆောင်ရွက်ခဲ့ရတာအင်မတန်မှဝမ်းသာကြေနပ်ရပါတယ်အမအမေတို့ရမိသားစုရလေအင်တာမဖော်ရွေးပါလေဟိုငွားတို့တပြုံလုံးနေဥပ္ပတ္တိတို့အိမ်မှာပဲနေတာပဲနေတာမှဟိုကလေးတွေစားလိုက်တာသူတို့ဗာလေဟိုပပန်ဘာပန်ဒီလေအဲ့ဒါအော်စားအိမ်မှာလို့ခေါ်ရတယ်စားအပလို့ခေါ်ရပန်ဒီပင်တပင်လုံးကိုကိုအောင်စားတာရောဘာလို့ကလေးတွေရတယ်သူတို့တော်ကိုပြုစုတယ်ဥပ္ပတ္တိဆိုလို့ရှိလို့ရှင်တကယ်ကိုသူမိသားစုအားလုံးပေါ့နော်ဟုတ်လို့လေလေးရှိပဲကလေးတွေကလည်းတိတ်ပျော်တာပဲသူတို့အိမ်မှာနေရတော့အဲ့တော့မြေချင်းသားခီးစင်ကကချင်ပြည်နယ်ခီးစင်ကပေါ့နော်မမရရတော်တော်လေးအောင်အောင်မြင်မြင်ရှိပါတယ်ခက်ခဲတွေတော့ရှိတာပေါ့ခက်ခဲတွေကြားတွေကနေပြီးတော့ဟိုရအောင်လို့လည်းလုပ်ခဲ့နိုင်တာလေဒါတချို့ချို့တို့နှစ်ယောက်ကလိုရတယ်လေအများကြီးပါပါတယ်အမအဲ့ဒီကချင်ပြည်နယ်ခီးစင်မှာကျမတို့ကကချင်ပြည်နယ်လည်းမကဘူးကချင်ပြည်နယ်မှာကယထာလန်းပေါ့နော်ကျမတို့ဘက်မှာတော့တန်လန်းရိုးလို့ခေါ်တဲ့ယထာလန်းနဲ့ဒီရွှေကူပမောမန်စီမိုးမောင်စားတဲ့အရာဝတီမြေကြောင်းလမ်းနဲ့အဲဆိုလမ်းနဲ့နှစ်တွယ်သွားရတဲ့အခါမှာအဲ့ဒီကြားထဲမှာကျမတို့ကစခိုင်းတိုင်းနဲ့တက်ဆိုင်တဲ့မြို့နယ်တွေကိုလည်းဖြတ်ရသေးတယ်မှာအဲ့ဒီအခါမှာစခိုင်းတိုင်းမှာဆိုရင်ကျမတို့ကအင်းတော်ကတာပြီးရခါကျတော့ကျမတို့ဗမောက်ဆိုတဲ့မြို့ကြီးလေမြို့လေးကိုပါမြို့ကြီးမဟုတ်ဘူးအဲ့ဒါဟိုတလောကမှာတူတူလဲဟိုဓပုံကြီးဖွင့်ထားတဲ့အိမ်ကခါပြန်ပေးလို့ပြန်ရလို့အမအဲ့ဗမောက်ကိုသွားကြတဲ့အခါမှာကျမတို့ကအဲ့ဒီလမ်းကချစ်ကားနဲ့လည်းသွားလို့မရဘူးဘလို့ကားငယ်လေးတွေနဲ့မှသွားလို့မရတဲ့အခါကျတော့ GMC ကားကြီးမှလေအမဟိုကကောင်းကားကတင်းပြီကျမတို့ကျန်တဲ့လူအကုန်လုံးကားအနောက် GMC ကားကြီးရဲ့ body ဘောမှာအကုန်လုံးဝိုင်းလိုက်ပြီးတော့မှဘမောင်တို့ကိုသွားတာအမတ်တရပါပဲအမခီးလန်းလေပတာမကျန်နေပါလေဟုတ်အဲ့ဒီကတော့အမျိုးမျိုးပဲပုံစံမျိုးမျိုးနဲ့ခီးသွားခဲ့တာပျော်စရာကောင်းတယ်နော်လူတွေကလည်းတက်တက်ကြွကြွသိရှိတာပဲအခက်ခဲတွေကပေါ့နော်နောက်အန်တီတို့အုပ်စုတွေကလည်းဟုတ်ပြပရှိရှိနဲ့ကိုဒီခက်ခဲလေးကိုရင်ဆိုင်တာပဲအဲဟုတ်ကဲ့ချင်းခကြီးကပထမဦးဆုံးဟိုပြည်နယ်တစ်ခုမှာတော့နှစ်ဆက်ဆက်သွားခဲ့တာပေါ့နော်ခဏရေမဟုတ်တော်တော်ကိုနှစ်ဆက်ဆက်သွားခဲ့တာပြန်ပြီးစဉ်းစားလိုက်လို့ရှိရင်ဟောတိုင်းပြည်လို့မှမရောက်တဲ့နေရာဆိုတော့မရှိတဲ့အောင်ပဲဒါပေမဲ့တချို့နေရာတွေကတော့မမှတ်မိတော့ဘူးဘာဖြစ်လဲဆိုတော့တစ်ခါတနေ့တည်းမှာနေရာကြီးအများကြီးကိုသွားရတယ်တခုထုပြီးတစ်ခုပြီးခေါင်းထဲမှာကိုရောသွားတာပဲဟုတ်ကဲ့အမခုနကတော့ပြောတယ်၄နာရီမှဓာတ်တွေမထွက်လို့ဆိုပြီးတူတူငိုရတဲ့ခီးရလေးသူတို့ငိုညင်းမှညာ8ပြီးတော့မှအဲ့ဒီကနေပြီးတော့မှအင်းတော်ကြီးကိုသွားမယ်ခီးရှင်အင်းတော်ကြီးကိုသွားမယ်ခီးမှလေသူတို့ကတောင်းဝကြော်ရမယ်နေနေရလဲပိတ်သေးတယ်ပြီးတဲ့အခါကျတော့လုံယုံကြီးရလဲစိတ်ကူရလဲဆိုပြီးသူတို့ကလုံးဝမထွက်တာကျူရလည်းဖျက်ရမယ်သူတို့ကလည်းလုံးဝမထူသူတို့ကလည်းလုံယုံရေးရဆိုပြီးတော့မထွက်ရဘူးမာရဲ့အခုတော့အဲ့ဒီလမ်းကကတ္တရာလမ်းဟိုအင်းတော်ကြီးဘုရားအထိကတ္တရာလမ်းဖြစ်သွားပါပြီအရင်တုန်းကတော့အမသွားခဲ့တုန်းကတော့ခုံတုတက်နေတဲ့လမ်းပါရှင်အဲ့ဒီတော့
ဒါမှမဟုတ်အဲ့ဒီတုန်းကတော့ဒီအင်ဒိုကြီးသွားတဲ့လမ်းမှာတကယ်ကိုဟို NL လူငယ်တွေကချီးမွမ်းစရာကောင်းတယ်ကြီးကြီးမှတ်မိလားမသိဘူးအဲ့တော့ဒီဘက်မှာအဲ့တုန်းကလုံခြုံရေးမကောင်းဘူးဆိုပြီးတော့အုတ်ချိုရေးပိုင်းဆိုင်ရာလည်းမရှိဘူးအဲ့ဒီဘက်မှာလူတွေမရှိဘူးပေါ့နော်အဲ့တော့ NL လူငယ်တွေလေဒီခါတလန်းလုံးတလန်းလုံးသူတို့လုံခြုံရေးယူတာသူတို့ဘလော့တောင်းနေတရားဘလော့အကွာလည်းမသိဘူးဒီခါတည်းကိုစနစ်တကျလုပ်သွားတာတလန်းလုံးမင်းအင်တာအွန်တော်ရောက်တဲ့အချိန်အဲ့ဒါတော့ဟိုတတော်ကိုအဲတတော်ကိုချီးမွမ်းစရာကောင်းတယ်တနေကုန်သူတို့ဆောက်ရတယ်ပီတီပီနဲ့ခီးစဉ်ကတော့အောင်အောင်မြင်မြင်လည်းဖြစ်ပါလေဟိုစာအမလည်းအရန်ပဲပြန်ပန်းခဲ့ပါလေလမ်းမှာရှိတဲ့ရွာတွေကလည်းအတင်းပေါ်မှာအမကိုကားဝါနေဆွဲချကြပြီကိုလည်းဝင်မအောင်ချီကိုလည်းဝင်မအောင်ဒါပေမဲ့အဲ့လိုတော့အရာပြောစရာကောင်းတယ်ရွာတွေကိုဝင်လို့ရတယ်ရွာတွေဝင်လို့ရတယ်ဆိုတော့ပြည်သူတွေနဲ့တူတူပေါ့နော်စကားပြောလို့ရတယ်တူတူစားလို့ရတယ်တောက်လို့ရတယ်ဆိုတော့အဲ့ဒါလည်းတကယ်တော့ဟိုငါတို့အတွက်လည်းအများကြီးသင်ယူနိုင်တာပေါ့နော်ပြည်သူတွေရဲ့ဘဝကဘယ်လိုရှိလဲသူတို့တွေလိုအပ်ချက်တွေကဘယ်လိုရှိလဲသူတို့ဘာတွေအတွက်မျှော်လင့်လဲဘာဘယ်လိုစိုးရိမ်ပူပေါင်းမှုတွေရှိလဲဆိုတော့အဲ့ဒါတွေကတော့တလန်းလုံးမှာပဲဟိုသင်ယူသွားရတာပေါ့နေရာတိုင်းမှာပါပဲဒါပေမဲ့အဲ့ကချင်းပြည်နယ်တို့တည်တည်ဆဲဆဲမှတ်မိတာကတော့အဲ့ပထမဦးဆုံးဟိုတော်တော်နှစ်နှစ်ဆက်ဆက်သွားခဲ့တဲ့ပြည်နယ်ဟုတ်လို့ပါတခြားပြည်နယ်တွေကြားရူပါတို့ကြာတော့မကြအောင်လေ။အော်ဟိုဥပဒေရေးရှိခိုက်တဲ့ကိစ္စမမှီသေးလားကျူကျူ။ပြန်ပါလေရှင်ဟုတ်လား။အဲ့ဒီမှာလေကြားမှာဟိုစုကျင်တဲ့အခါကျတော့ဟိုကျူကျူအကြောင်းပြချက်ပေးရတယ်လေ။အော်ဟုတ်ကဲ့ဟုတ်ကဲ့။အဲ့ဒါလာပြီးတော့မှဥခိုက်တာပါဆိုပြီးတော့မှဟုတ်ကဲ့လူစုတဲ့အခါမှာ။အေးဇေဒီကိုဥခိုက်ဖို့ပါဆိုပြီးတော့အဲ့မှာလူစုတာလေ။အဲ့ဒီကွင်းကလည်းအဲ့ဒီနေရာပဲကျဲတာတောင်ခွဲစီကြီးရဲ့ခြေရင်းမှာရှိတဲ့ကွင်းကိုသူတို့ကလည်းသုံးခွင့်မပေးဘူးမပေးတဲ့အခါကျတော့ကျမတို့ကဖျားကိုလာပြီးဥခိုက်မှာဖြစ်ပါတယ်ဆိုပြီးတော့မှအဲ့ဒီနေရာကိုလူစုထားပြီးတော့မှအဲ့ဒီမှာပဲစကားပြောရတာပါပဲအမရဲ့ဥလက်ခိုက်ပါတယ်လေပြောတဲ့အတိုင်းဥခိုက်ရုံတော့မကပါဘူးတောင်ပေါ်တက်ပြီးတော့မှပဲဖျားကြော့ခဲ့ပါတယ်တောင်ခွဲစီကြီးမှာဟုတ်ကဲ့ခရားကလည်းတော့အမလာတဲ့အခါမှာအဲ့ဒီအနေထားနဲ့ပေါ့အဲ့ဒီတော့စိုးရင်ရကြောက်ရတဲ့အနေထားမတန်အောင်ပဲလက်လိုက်လေးလေးကျူဆိုခဲ့ပါတယ်သူတို့ရဲ့ခရားပြင်းနဲ့မဝင်ခင်ကလေးကမိုးပြေတို့ခေခုံတို့ကနေစပြီးတော့မှဒီခရားတို့ပထောင်တို့စတဲ့တိုင်းရင်းသားတွေကလေပလွေကုတ်ပေါ့အရှင်ကြီးကိုမှုပြီးတော့မှကျူဆိုရတာအဲ့ဒီအချိန်တော့ကျမကားပေါ်မှာဦးအောင်တွင်ကပါလာတယ်ရှင်ပါလာတော့သူကလေနင်ကဒီမှာဒီလောက်လူစီအောင်ဘလို့လောက်ထားရလဲငါ့ကိုငေါ့ပြီအေးကြည်ရမှာပထမဦးဆုံးခောင်ရေသဖူတာမမိလားဟုတ်ကဲ့မမိရဲ့ကွာခောင်ရေဟိုအမျိုးသမီးတယောက်ကနေပြီးတော့ခောင်ရေနဲ့လာပြီးကြိုတော့ဟိုကလည်းမတော့တာဘူးမလားဒါပေမဲ့လည်းသူကိုယ်တိုင်လာကြိုတယ်ဆိုတော့လည်းနည်းနည်းတောက်ကြည့်တာပေါ့နော်မဆိုးပါဘူးခါခါကလေခရီးရခောင်ရေကချိုလဲချိုတယ်ခါလို့ခါပြီးပြီးတော့တော်တော်လေးမူးတယ်မှာခရီးရခောင်ရေကလေဟိုအဲ့တော့ဟိုထီုံနေထီတယ်ဆိုတော့မမူးတော့မမူးပါဘူးခရီးရမှာလေအဲ့ဒီတော့ခရီးရမှာလွိုက်ကောရေဖလူဆိုးရေဒီငောဆိုးရေ၃မျိုးကိုသွားခင်နိုင်ပါလေအဲ့ဒီတော့ကတော့ကာလန်ကောင်းတာလေအဲ့ဒီ၃မျိုးပဲရှိပါသေးရဲ့ရှင်ဟုတ်ဟုတ်ကဲ့အဲ့ဒါကြောင့်မလို့အခုစရင်ဒီမော့ဆူရူဖူဆူရူကောင်းအောင်မှတ်မိတယ်ပထမအဦးဆုံးခီးမှာသွားခဲ့တယ်ဟိုငငယ်တုန်းကတော့ရောက်ဖူးတယ်လော့ပီတာကိုသွားတဲ့ခါတုန်းကတော့ကရားဘက်ကိုရောက်ဖူးတယ်ပေါ့နော်ဒါကတော့ကြာပါပြီဒါပေမဲ့အဲ့ဒီနိုင်ငံရေးခီးစဉ်တွေစတဲ့ခါမှာတော့ကရားဘက်မှာတော့အဲ့ဒီမော့ဆူနဲ့ဖူဆူနဲ့ရွိုက်ကောပဲဒီ၃နေရာပဲဟိုသွားလို့ရခဲ့တယ်အဲ့မှာလည်းရွာတွေမှာသွားတဲ့ခါကျတော့ရွာလူတွေကတော်တော်ဖိုးဖိုးရည်ရည်နဲ့ကြိုဆိုပါလေအဲ့လိုပေါ့ခေါင်းရည်နဲ့အမျိုးသမီးရကပြီးတော့ခေါင်းရေဟုတ်ကဲ့ရှင်ဘူးကြီးပေါ့နော်ဘယ်လိုခေါ်မလဲခေါင်းရေဘလင်းလားပူလားဘယ်လိုခေါ်မလဲသိဘူးခေါင်းရေဘူးကြီးလေရှင်ဘယ်လိုခေါ်မှာပေါ့နော်အလာပြီးတော့ကျူတာဓာတ်ပုံတောင်ရှိသေးတယ်ဟုတ်ကဲ့အမဒီဒီမှာလည်းရှိနေပါသေးတယ်အဲ့ဒီပုံလေးကိုမိတ်ဆွေတယောက်အသိထားပေးလို့ရှင်ဟုတ်ကဲ့အဲ့တော့နောက်ပိုင်းမှာကျူကျူဟိုအဖွဲ့ချုပ်နိုင်နေတဲ့အဆက်ပြတ်သွားတဲ့အချိန်တွေလည်းရှိခဲ့သေးတယ်နော်ရှိပါတယ်ကျူကျူအဖွဲ့ချုပ်နဲ့အဆက်ပြတ်သွားတဲ့အချိန်တွေရှိပါတယ်ကျူကျူက16ခုနှစ်ကနေပြီးတော့မှ64ခုနှစ်ထိသူကထောင်ချခဲ့ပါတယ်ဒီကျူကဘယ်ထောင်မှာလဲကျူကျူကစစတင်ဖမ်းလာတော့မြကြီးနားထောင်မှာရှိမြကြီးနားထောင်ကနေပြီးကျူကျူကိုရန်ကုန်ထောင်လိုင်းကြီးကိုပို့လိုက်တယ်အဲ့ဒီကနေပြီးကျူကျူကအင်းစိန်ထောင်ရောက်သွားတယ်အင်းစိန်ထောင်ကနေပြီးတော့မှမြကြီးနားထောင်ကိုပြန်ပို့ပြီးတော့မှမြကြီးနားထောင်မှာပဲကျူကျူကိုစီရင်ချက်ချပါတယ်စီရင်ချက်ချပြီးတဲ့အခါကျတော့မှမန္တလေးထောင်ကိုပြောင်းလိုက်ပါတယ်အဲ့တော့ကျူကျူကအင်းစိန်ထောင်မြကျင်းနားထောင်မန္တလေးထောင်၃ထောင်ပြန်လာမှဟာဘာလို့ထဲမှာဆိုလို့ရှိရင်အင်းစိန်ထောင်ကိုလွတ်တယ်လို့ကမရှိသလောက်ပဲเนาะဟုတ်ကဲ့အနည်းငယ်အများတော့ရောက်ဖူးကြတာကြီးပဲအင်းစိန်ထောင်ကိုဒီခဏတစ်ခါလေးလက်ခဏပဲပေါ့เนาะဒ
ခါလေးလည်းနည်းနည်းကြာကြာပေါ့အဲ့တော့အပြီးတော့အမ95ခုနဲ့မှလွတ်လာတယ်95ခုနဲ့အတူတူ94မှာလွတ်ပြီးသားဆိုတဲ့အတွက်95ခုနဲ့အမလွတ်လာပြီးဒီနောက်တစ်ရက်ကဝါဆိုလာပြင်းနေပါဝါဆိုလာပြင်းတော့တကယ်နေရစားပြီးတူတူနောက်ထပ်အမှုတစ်ခုလာပြီးဖွင့်တော့တာပဲမရဲအဲ့ဒီအမှုကိုတူတူရင်ဆိုင်ရတယ်အဲ့ဒီအချိန်မှာတူတူအမခံရတဲ့အတွက်ကြောင့်မို့လို့အမကိုလည်းလာတွေ့ပါတယ်အမကလည်းတူတူကိုအားပေးတယ်တူတူမတ်မိရဲ့တူတူရဲ့အမိချခိုင်းကြည့်ကြလို့ရှိရင်ပြောတော့တဲ့ဒီမှာအမဘာလို့ပြီးမလို့လဲဆိုတော့ဒီအေးစိတ်ကောင်းလေးပြန်သွားရင်းနဲ့ဟိုအထဲထဲမှာရှိတဲ့ရဲဘော်တွေကိုအမှားစကားပါမလို့မမရတော့ပြင်မဲ့ချင်တော့လေချီချူအမအဲ့လိုပြောတော့ဒီအမလည်းဘာလို့ပြင်မလို့လဲဆိုပြီးအမှားစကားပါမလို့ဟုတ်ကဲ့ပြောရမယ်ဆိုဒါပေမဲ့ချီချူကဟိုကန်တောင်းစွာပြောရမှာလားကန်ဆိုးစွာပြောရမှာလားမသိဘူးအဲ့ဒီပုံမှာချီချူနဲ့ဘလို့မှမသက်ဆိုင်တဲ့ပုံမှာဖြစ်ပြီးတော့ချီချူကတော့တမင်းကိုမှလုတ်ချင်တဲ့အတွဲကြောင့်မလို့စူးစူးပေါင်းကြည့်တဲ့တရက်နဲ့ထောင်ချလိုက်တဲ့အတွက်ကြောင့်ဘလို့ထောင်ထဲကိုပြန်မဝင်လိုက်ရပါဘူး။မာဒါပေမဲ့အမှုကတော့နှစ်နှစ်နှစ်ကြာရင်ဆိုင်လိုက်ရပါလေ။တရက်ဆိုတော့တက်တာပါလေ။အဲ့တော့အခုဆိုလို့ရှိရင်အယူယူဟိုစာဟိုကချင်ဘက်ကိုပြန်ပြီးတော့စီရီအလုပ်လုပ်အောင်မှာပေါ့။ဒီဒီရေကောက်ပွဲလုံးနေပါပြီ။လုံးနေပါပြီ။ရှင်ဒီတစ်ခါရေကောက်ဝေးရတယ်။ဟိုတန်ဟိုအစွမ်းကိုစူးစမ်းပြီးတော့မှကချင်ပြည်နယ်မှာရှိတဲ့ CEO ကြီးဟိုအခွဲကြီးအွန်လိုင်းကြီးအခွဲကြီးနဲ့ပူးပေါင်းပြီးတော့မှအွန်လိုင်းအောင်အစွမ်းကိုစူးစမ်းဆောင်ရွက်ပါပါခင်ဗျာရွေးကောက်ပွဲဆိုတော့ဘယ်ရွေးကောက်ပွဲမဆိုအစွမ်းကိုစူးစမ်းရမှာပဲဘာလို့လို့လို့ပေါ့နော်ဟိုသူတို့ပြောသူတို့ပေါ့ကေဒီယာဆိုတာရှင်တိမင်းဆိုတာတားကောင်ကြီးပဲဖြစ်သေးတားငယ်တားကောင်ငယ်ပဲဖြစ်စေပေါ့နော်လုံးဝလူတွေကအပြည့်စိုက်ထုတ်ပြီးတော့လုပ်ရမယ်ဆိုဒီတိုင်းပဲလုပ်ရမှာပဲတနေ့နေရာတတိုင်းနေရာတိုင်းဟာအရေးကြီးတယ်အမတို့ဖွဲ့ချုပ်အတွက်အရေးကြီးတယ်နိုင်ငံအတွက်အရေးကြီးတယ်အမတို့ရဲ့ယုံကြည်တဲ့အယုံတိုင်းကအတွက်ယုံကြည်တဲ့မျှော်လင့်ချက်တွေပေါ့နော်အကောင့်ထဲပေါ်နိုင်မှုအတွက်အရေးကြီးတယ်အဲ့ဒါကြောင့်မလို့ဒါကျွန်တော်ကောင်းကောင်းမွန်မွန်နဲ့တာဝန်ကျင်မယ်လို့ယုံကြည်ပါတယ်ဟိုးအရင်တည်းကနေပေါင်း30ကျော်ကလေးကတာဝန်ကျင်ခဲ့တာပဲအခုလည်းတာဝန်မကျင်စရာအကြောင်းမရှိပါဘူးဟုတ်ကချင်ဘက်သွားလို့ရှိလို့ရှိရင်လည်းကချင်ကပြည်သူပြည်သားတွေကိုနှုတ်ဆက်လိုက်တယ်လို့ပြောပါပထမအဦးဆုံးခီးစဉ်ကိုလည်းမှတ်မိနေပါတယ်။နောင်ရောက်တဲ့ခီးစဉ်တွေလည်းမှတ်မိပါတယ်။ဒါပေမဲ့နောင်ရောက်တဲ့ခီးစဉ်တွေနဲ့အဲပထမအဦးဆုံးသွားခဲ့တဲ့ခီးစဉ်ကတော့မတူဘူး။ဒါပေမဲ့အဲ့ဒီတော့86တုန်းကသွားခဲ့တာကတော့ကချင်ပြည်နယ်ကိုပထမဆုံးရောက်ဖူးတာတော့မဟုတ်ဘူး။ငငယ်တုန်းကတော့မမင်းနဲ့ရောက်ဖူးပါတယ်။ဟုတ်ပါရှင့်။အဲ့ဒီတည်းဒုတိယအကြိမ်ရောက်ဖူးတာပေါ့။ဟုတ်ကဲ့ရှင့်။86တုန်းကနောက်ပိုင်းမှာတော့ကချင်ပြည်နယ်မှာတော့ဟောအမရဲ့ကချင်ဝစ်စုံရဲ့ပုံနေရပုံနေရီစုဝစ်စုံရောဝဝစ်စုံနဲ့ပုံဒီပေါ်ပြီးတဲ့အခါကျတော့ရှောင်းဝစ်စုံရဲ့ပုံမှာမကြပေါ်ကချင်ပြည်နယ်မှာအဓိကမိကျင်းနေထိုင်တဲ့တိုင်းရင်းသားတွေဒီအာလုံးမိသားရဲ့ဝစ်စုံနဲ့အမရဲ့ပုံနေရတော့အခုချိန်မှာပြန့်နှံ့ပြီးတော့မှအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့အမေစုကိုထောက်ခံကြအောင်ဆိုပြီးပြသနေကြပါပြီရှင်အဲ့ဒါဟိုကြည့်ကြလို့ဆက်ပြီးလို့အောင်မယ်ကိစ္စရှေ့နေဆိုလို့ရှိရင်အွန်လိုင်းရေးတွေစတော့မယ်စတဲ့အခါမှာအဲ့ဒီအချိန်မှာကြည့်ကြလို့လည်းဒီချင်ပြင်းနေကိုရောက်နေမယ်အလုပ်လုပ်နေမယ်လို့မျှော်လင့်ပါတယ်ဟုတ်ကဲ့တရက်တောင်းပြီးကြေးပြန်သွားထားဆောင်ပါမယ်နော်ပြေပြေရှင်ရှင်နဲ့ထားဆောင်ပါဟုတ်ကဲ့ပါရှင်ရှင်ရှင်နဲ့ထားဆောင်ပါမယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါ